Hamas rene ni nani do ma mho be apyat phyo gwin naw me lo Israel won ji jo bijimin ne da nya hou ga that man pyo la ma le twe saw ni de Hamas phwet go apyat phyo gwin me lo won ji jo ne da nya hou ga kri pyu lai ba le Israel myo da ye paw so ya phwet sit win ji na phwet ye patthama song jain sun pwet ma ne da nya hou ga pyo da ma Israel တွေပြိုကွဲတော့မယ်ဆိုတဲ့ညွှန်လေးချက်နဲ့အကြမ်းဖက်တိုက်ခိုက်လာတဲ့ Hamas ကို Israel ရဲ့စီးလုံးညီမှုနဲ့အပီးတိုင်ခြေမုံးမယ်လို့ဗီဂျမီနီတာညာဟုတ်ကပြောပါတယ်။ရှေ့တန်းစစ်မြေပြင်မှာရှိနေတဲ့တပ်ဖွဲ့တွေစီကို October 14ရက်နေ့ကသူကိုယ်တိုင်တွားရောက်တွေ့ဆုံရမှာဒီသွေးဆောင်နေတဲ့ Hamas တွေကိုအချိန်မီလက်တော့မြန်ခြေမုံးဖို့အသိရှိနေပြီလို့နေတာညာဟုတ်ကပြောသွားပါတယ်။စစ်ပွဲကာလမှာနိုင်ငံတော်ကိုအုပ်ချုပ်မဲ့ Israel မျိုးသားရေပေါ်အစိုးရဖွဲ့ကို Hamas ရဲ့အကြမ်းဖက်တိုက်ခိုက်မှုဖြစ်ပြီးနောက်အော်တိုဘာ12ရက်နေ့မှာဖွဲ့စည်းလိုက်တာဖြစ်ပြီးကာကွယ်ရေးဝန်ကြီးဟောင်းတွေဗိုလ်ချုပ်ဟောင်းတွေနဲ့တိုက်ခိုက်ပါလီကနိုင်ငံရေးကောင်ဆောင်တွေပါဝင်ပါတယ်။ Hamas ရဲ့အကြမ်းဖက်တပ်ဖြတ်တာကိုခံခဲ့ရသူတွေပြန်ပြေးဆွဲခံထားရသူတွေရဲ့ကြံရည်တဲ့မိသားစုတွေကတော့ဝန်ကြီးချုပ်နေတာညာဟုရဲ့ပေါ်ဆောင်မှုကြောင့်ဆိုပြီးဝေဖန်နေသလိုအတိုက်ခံနိုင်ငံရေးသမားတချို့ကလည်းနေတာညာဟုရာထူးကနေနှုတ်ပြီးနှုတ်ဖက်ပြီးပို့တောင်းဆိုနေပါတယ်။ဒါကြောင့်နေတာညာဟုအနေနဲ့လည်းဘေးကျန်တဲ့ချမ်းမှာဖြစ်နေပါတယ်။နေတာညာဟုအတွက်ထွက်ပေါက်ကတော့တစ်ခုပဲရှိပါတယ်။ဒါကတော့ Hamas တွေကိုအပြုတ်တိုက်ရေးပဲဖြစ်ပါတယ်။တကယ်လို့သာဒီအခြေအနေမှာ Hamas တွေ ਨੇ ပြန်ပြီးတော့ဆက်ဆက်ညှိနှိုင်းလိုက်တဲ့ဆွေးနွေးလိုက်တဲ့ဒီလိုမျိုးဆိုရင်တော့နေထားကတမျိုးတစ်ပုံဖြစ်သွားနိုင်ပါတယ်။ဒဇာခန်တွေကိုလည်းပြန်လည်ရရှိဖို့ကအစောတလင်လိုအပ်နေပါတယ်။ Hamas တို့ကိုလုံးဝဘလို့မှဆွေးနွေးမှာမဟုတ်ဘူးလို့နေတာညာဟုတ်ကတော့စကားကြော်နေပါတယ်။အမေရိကန်ကတော့ချင်းချင်းလို့ပြောနေပါတယ်။နောက်ပြီးတော့ပတ်ဝန်းကျင်နိုင်ငံတွေက Israel ရဲ့ Hamas တွေကိုတုံ့ပြန်တာထက်ဆောင်ရွက်ချက်တွေကပိုနေပြီလို့ပြောနေပါတယ်။ဒါနဲ့ပတ်သက်ပြီးခုစစ်ပွဲမှာ Israel ကိုနိုင်ငံတကာထောက်ခံမှုရဖို့ကတော့တိတ်ပြီးတော့မျှော်လင့်ချက်မကောင်းတဲ့အနေအထားမှာဖြစ်ပါတယ်။ Israel ရဲ့အဓိကမဟာမိတ်ကြီးဖြစ်တဲ့ American ကတော့ဘလို့အခြေအနေပဲဖြစ်ဖြစ် Israel ကိုကူညီဖို့အသင့်ရှိပါတယ်လို့ပြောတော့ပါတယ်။Israel စစ်တပ်ဟာ American ကိုရောင်းချထားတဲ့သူတို့ရဲ့ Iron Dome စနစ်များထဲမှာ Tamiya ဒုံးပျံအစင်းရဲ့300ကျော်ကိုပြန်လည်ပေးပို့ဖို့အတွက်တောင်းခံထားကြောင်းသိရပါတယ်။ဒါအောက်ကြည့်ချင်းအဖြစ် Israel ကတော့တေချာလုပ်တော့မဲ့ပုံရပါတယ်။အခုတစ်ခေါက် Rocket တွေနဲ့ပစ်ခတ်ခံရမှုမှာ Iron Dome စနစ်ပေါ်ပေါက်ပြီးနောက်ပိုင်းအရေးအတွက်များဆုံးပစ်ခတ်ခံရခြင်းဖြစ်ပြီး Overwhelming လုပ်ခံရတာကြောင့်အနည်းငယ်လွတ်ထွက်သွားတာမှာအပါခံမှန်းကြီး 98% ထိကြားဖြတ်နိုင်ခဲ့တယ်ဆိုပါတယ်။ Hamas တို့ဟာပထမဆုံး6ရက်တွင် Rocket 6000 ပြုတ်လွတ်ခဲ့ပြီးတရက်ကိုပြန်မြ 1000 ဖုံးဖြစ်ပါတယ်။ Iron Dome စနစ်ဟာတနိုင်ငံလုံးမှာရှိတဲ့စနစ်တွေအားလုံးတစ်ပြိုင်နက်တည်းပြစ်ခတ်ရင် Tamiya ဒုံးပျံအစင်းရဲ့800ထိပြစ်ခတ်နိုင်ပါတယ်။အဲ့ဒီဒုံးပျံတစ်စင်းကိုဒေါ်လာ3000ရှိပါတယ်။ခု Hamas တို့သုံးသွားတဲ့ဒုံးပျံတစ်စင်းကိုဒေါ်လာ1500လောက်ပဲတန်ပါတယ်။ဒါကြောင့် Israel အနေနဲ့ပြန်ရင်းရတာမတန်ဘူးလို့တော့ပြောလို့ရပါတယ်။ Israel တပ်မတော်ဟာခု Hamas တို့ရဲ့တိုက်ခိုက်မှုပထမဆုံး6ရက်တာကာလအတွင်း Tamiya ဒုံးပျံအစင်းရဲ 9,000 နဲ့ထက်ကိုအုံပြုပြီးလို့ခန့်မှန်းရပါတယ်။ဆက်လက်ပြီးတဲ့ကြားဖြတ်နေရဆဲဖြစ်လို့ Iron Dome ရဲ့ Tamiya ဒုံးပျံအများအလှည့်များကုန်ဆုံးမှုဖြစ်ပေါ်လာနိုင်ပါတယ်။အဲ့ဒီဒုံးပျံကိုတကယ်တော့ Israel နဲ့ American ကပူးပေါင်းထုတ်လုပ်တာဖြစ်ပါတယ်။အဓိကထုတ်လုပ်တာက American နိုင်ငံမှာပါ။ဒါကြောင့် Israel အတွက်အစောတလေလိုအပ်နေတာကIron Dome တွေဖြစ်ပါတယ်။ဒါကြောင့် Israel ဟာ American ထံကိုပြန်ရောင်းချထားတဲ့စနစ်များမှာဒုံးပျံတွေကိုအရင်အနေနဲ့ပြန်လည်တူလောင်မှုတွက်ချက်ထားပြီး American စီကနေ Tamiya ဒုံးပျံအတွက်အစိပ်ပိုင်းနေတဲ့ဒုံးပျံတစ်စင်းလုံးကိုထုတ်လုပ်ပေးရန်အတွက်လည်းဆွေးနွေးနေတယ်ဆိုပါတယ်။ဒါမှမဟုတ် Iron Dome စနစ်ရဲ့ကုန်ခန်းသွားတဲ့ဒုံးပျံတွေနေရာမှာအချိန်တိုအတွင်းအစားထိုးနိုင်မှာဖြစ်ပါတယ်။ Israel အနေနဲ့လောလောဆယ်မှာတကယ်လို့သာနောက်ထပ် Hamas ကပဲဖြစ်ဖြစ် Hezbollah ကပဲဖြစ်ဖြစ်ဒီလိုမျိုးဒုံးမြတ်အစင်းရထောင်တဲ့ချင်းနဲ့ပြစ်ခတ်မယ်ဆိုရင်တားစီစီကဒုံးမြတ်အရေးအတွက်ကလုံးဝမလုံးခါပါဘူးဘလောက်ငါတို့အတွက်ကြောင့်ဒါဟာတမင်သက်သက်ရန်သူရဲ့စိတ်တန်းကြပြစ်ခတ်မှုခံရချေရှိတဲ့အလားအလာဖြစ်သွားနိုင်ပါလေ Israel တို့ရဲ့လက်ရှိလက်တော်အလွန်လိုအပ်နေတာကတော့အဲ့ဒီ Iron Dome စနစ်မှာတုံးနေတဲ့ဒုံးမြတ်တွေပဲဖြစ်ပါလေကာဇာကမ်းမြောင်ဒေသကိုပိတ်ဆို့ဘုံကျဲနေတဲ့အစ္စရေးကိုဟန်တာပေးဖို့အီရန်ကတရုတ်ကိုကူညီတောင်းပါတယ်။ကာဇာကမ်းမြောင်ကပါလက်စတိုင်းတွေပေါ်အစ္စရေးရဲ့ရက်ဆက်ကြံကြုံမှုတွေကိုအမြင်ရဆိုင်ရင်းနဲ့ပတ်သက်လို့တရုတ်နိုင်ငံသားဝင်ကြီးကိုဖုန်းဆက်ဆွေးနွေးတင်ပြခဲ့ကြောင်းအီရန်နိုင်ငံသားဝင်ကြီးကအော်တိုဘာ15ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အစ္စရေးဇီယွန်ဝါရီဆိုရရဲ့ရက်ဆက်ကြံကြုံတဲ့ရာဇမှုတွေကြောင်းဒေသတွင်းခြေနေတွေဟာလုံးဆွေးနေရကြောင်းအီရန်နိုင်ငံသားဝင်ကြီးကပြောပါတယ်။အစ္စရေးဆိုရဟာအမျိုးသမီးတွေ
Clearly, Bowie, Jadari bought a kind of room, and then Gaga Tommy had a lender about Tony and a Padalo, Pioning and Giant would you, Timbia Kerelo, Trintopian Jama, Popiabari, Gaza Canyon with that was Jelias in it, Anzazi, Pietoraha, Palestine, Bos, Sulai, Pioneta, Chapo, Chosa, and Loya Pidelo, Ian and a Giant when you got Piobari. It's raining a lashy lawyer de Gumiatani, Sibweha, Casa Camio Valley, Dida, Napian Namaton and Bulo, Paduma, Ama Cananoma Mojang, Ianang and Jang, Jiga Shimbia Kerelo, the Dintobian Jama, Popia Bari, Israel lawyer de Gujetamo, no joint consima Tawan Shidro, no joint consimia and Pawan Dionang and Ine, Lopang went on our don't you be sung a baby Timbiago Jow, Ianang and Jang would eat another Dintobian Tavari. Hamas Puerica, Gita Puerago, Jampa de Cabi, Puero de Olare, Nanganaga, Lumus and Gota Chap, Fancy Taga, Israel Klingeri, Coindere T, yes, a set the can on a better door. Iran and Jai would eat on a guard, Rintobia Jama, Popiam and Hababu. Iran Gona, you come in Nigaro, Israel in a Tosago, Miazonia Dambodra, three beat Havari, Ame Isbegara, Pinon in Nimawe. A who Hamas were a Juno Munogama. Iran ga babongdo ga ni thau pya ni de so pi do pyo ba le ha ma da ma ga iran ha hisbola ri ye nau kwe ma le shi ni chaung babongdo ga ni thau pat ni chaung israel wun ji chou benjamin netanyahu hu ga pyo ba le an lo pyo ni de twa iran go ba pyo pyo lak khan lai sia chaung ma shi bu so pi do netanyahu hu ga taung myan ba le da ba mae mimi do a ni ne iran ne do smit phit chin bu lo so ba le Israel, maybe insisting John Luton Chi, this one and little three pinny Javari. Israel, Gaza, Gamion, Ridago, maybe Tosin Sadi Mokis and Jema, Gaza, Ridabri, Mashi, the same Lima. Dayan Lunar in a pin and maybe Seva Tobin, a Pella Lare, Luton Chi, this one and John. Gaza, same, my Jemaya, she did got three pibari. Out of a Koniniga, Hamas, Wega. Israel, we are the cabin of mine. Israel, Gaza, Ridago, Lodon, Beso, Kedra, Gaza, Ridakani, ha. အစားတော့တောက်တုံးရင်နဲ့စေဝါထောက်ပံ့ပြက်လက်နေပါတယ်ရှေ့လက်ပိုင်းဒေသမှာအမေရိကန်ရဲ့စစ်သည်မော်တွေထောက်ပံ့ကိုရရှိထားတဲ့အစ္စရေးစစ်သားတွေဟာဂါဇာနယ်စပ်တစ်လျှောက်စခန်းချတပ်ဆွဲထားပြီးဒေသတွင်းမြေပြင်ထိုးစစ်ဆင်နွှဲဖို့ပြင်ဆင်နေပါတယ်နောက်ပြင်စစ်ပွဲစတင်ချိန်တွေကဂါဇာမှာအစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်လူအများအပြားသေဆုံးခဲ့ပြီးစောင့်ဝင်ထိခိုက်ပျက်စီး
အဲ့ဒီတေဆုံးသူအရေအတွက်ဟာ2021ခုနှစ်အစကုန်တေဆုံးသူရေအတွက်ထပ်ပုံများပြခဲ့ကြောင်းဂါဇာကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်အခုဖြစ်နေတဲ့စစ်ပွဲဟာအစ္စရေးနဲ့ဟာမာဂျာဖြစ်ပွားတဲ့ငါးချက်မျိုးစစ်ပွဲဖြစ်ပြီးနှစ်ဖက်လုံးလူသေဆုံးမှုအများဆုံးစစ်ပွဲပါအစ္စရေးမှာတော့ဟာမာတို့ရဲ့တိုက်ခိုက်မှုကြောင့်လူထောင်သုံးယောက်တေဆုံးပြီးတေဆုံးသူအများစုဟာအရသာတွေဖြစ
ကျွန်တော်တို့ကလောင်စာနဲ့စေဝါတွေတင်သွင်းမှုကိုပိတ်ဆို့ခဲ့တဲ့အတွက်ဂါဇာဒေသမှာရှိတဲ့စေဝါတွေမှာလျှော့စစ်တအားရရှိရတဲ့အတွက်တောင်းနေတဲ့မိစက်တွေဟာနောက်ထပ်နေ့ရက်ခန့်သာလောင်စာစီကြန့်ရှိတော့မယ်လို့ကုလသမဂ္ဂကသတိပေးထားပါတယ်။ဒါပြင်ဂါဇာကမ်းမြောင်ဒေသမှာဒုက္ခတွေတွေကိုအလုံးမပေးမချင်းလောဝါကိုဘာထောက်ပံ့မှမရအောင်ပိတ်ဆို့ထားမယ်လို့အစ္စရေးကပြောပါတယ်။အစ္စရေးအဲ
ကိုကုခံကာကွယ်ခြင်းထက်တော့ကျော်လွန်နေပြီးစူပေါင်းပြည်တဲ့ပေးလိုက်တာပဲလို့အစ်ဂျစ်သမရာကအမေရိကန်နိုင်ငံဂျိုင်းဝန်ကြီးဘလင်ကန်ကိုပြောပါတယ်ဆက်လက်ဖြစ်ပွားနေစေပြည်ပခါတွေမှာယက်သားတွေကိုပြစ်မှတ်ထားနေတာကိုညင်းပယ်တယ်လို့လည်းအစီစီကဘလင်ကန်နဲ့တွေ့ဆုံခြင်းကန်ရိုမှာပြောပါတယ်ခါစားကမ်းမြောက်ဒေသကြီးလူသားချင်းစာနာထောင်မှုဆိုင်ရာကူညီတွေရရှိဖို့တန်မြေရအကြောပန်းမှုကိုအရှ
ဒီနေ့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 ဒ